စစ်တပ်ကအာဏာသိမ်းယူပြီးတဲ့နောက်မြန်မာနိုင်ငံရဲ့နေရာအနှံ့ပြားမှာစစ်အာဏာရှင်ဆန့်ကျင်ရေးဆန္ဒပြမှုတွေပြုလုပ်နေတာဒီနေ့အချိန်ထိဖြစ်သလိုနေစဉ်လည်းအကြမ်းဖက်ဖမ်းဆီးမှုတွေဖြိုခွင်းပစ်ခတ်မှုတွေကိုစစ်တပ်နဲ့ရဲတပ်ဖွဲ့တွေကလှုပ်ဆောင်နေကြပါတယ်ဒီလိုမျိုးလှုပ်ဆောင်မှုတွေကတောင်ပေါ်ရောမြေပြတ်မှာပါဖြစ်နေတာပါဒီလိုမျိုးအာဏာသိမ်းစစ်ကောင်စီတပ်ကလှုပ်ဆောင်နေတာတွေကြောင့်တချို့မြို့နယ်တွေမှာဒေသအလိုက်ကာကွယ်ရေးတပ်ဖွဲ့တွေဖွဲ့ပြီးတော့လုံခြုံရေးအတွက်ပြင်ဆင်နေတာတွေလည်းရှိနေပါတယ်တချို့ပြည်နယ်တွေမှာတော့ပြည်သူ့ဘက်ကရက်တီတဲ့အနေနဲ့တိုင်းသားတော်လှန်ရေးအဖွဲ့တချို့ကလူထုတွေရဲ့စစ်အာဏာရှင်ဆန့်ကျင်ရေးဆန္ဒထုတ်ဖော်ပွဲတွေမှာလုံခြုံရေးယူပေးတဲ့အဖွဲ့တွေရှိနေသလိုတချို့ပြည်နယ်တွေမှာစစ်အာဏာသိမ်းကောင်စီတပ်တွေနဲ့တိုက်ပွဲတွေဖြစ်နေတဲ့တိုင်းသားလက်နက်ကိုင်အဖွဲ့စည်းတွေလည်းရှိနေပါတယ်စစ်အာဏာသိမ်းပြီးတဲ့နောက်မှာကချင်ကရင်နဲ့ရှမ်းမြောက်ဒေသတွေမှာတော့တိုက်ပွဲတွေကဇက်တိုက်ဖြစ်ပွားလာနေပါတယ်ဒီလိုမျိုးအနေအထားမှာပြည်သူတွေဘက်ကတော့ဖက်ဒရယ်တပ်မတော်ဖြစ်လာဖို့ကိုမျှော်လင့်နေကြတာပါဆက်တဲ့တမတော်အစီရောက်ဖို့တော့ကကျွန်တော်တို့ဟိုညီနိုင်ဆောင်ရမှုတွေကျတော့ဆက်ပြီးတော့လောက်ရအောင်မယ်အနေထားမျိုးရှိမယ်လို့ထင်ပါတယ်။အဲတော့ဒါဒီတကယ်တမတော်ကြီးဖွဲ့တဲ့အခါမှာကျတော့ဒီကျူတင်ပြင်ဆင်ရမယ့် process တွေနောက်လောက်ဆောင်ရမယ့်ဒီလုပ်ငန်းအစီလိုက်လုပ်ငန်းတွေလည်းများကြီးရှိနေပါတယ်။ဒါကကျွန်တော်တင်တဲ့သူပြဒီတိုင်းသားလည်းနေကဖွဲ့စည်းနေညီနိုင်ရတဲ့ပုံမှာကျတော့ကျွန်တော်တင်တဲ့ညီနိုင်မှုတွေတော့ရှိအောင်မယ်လို့ယူဆပါတယ်။ဒါပေမဲ့တို့တော့လက်ရှိဖြစ်ပေါ်နေတဲ့ဒီသူပြဆန္ဒပြသမားတွေနောက်စီတန်မားတွေအချမ်းပက်ခံနေရတဲ့ပုံမှာဒီ CRPA ချုပ်ကံချက်ကိုခုခံကာကွယ်ပိုင်ခွင့်ရှိတဲ့မျိုးအပေါ်မှာချီကံတော့ဒီမနေ့ကသူတို့ရဲ့ဒီတင်ဆက်ရှင်ပေါ်မှာထုတ်ပေါ်တဲ့ဗီဒူကာကွယ်တတ်လူမျိုးကကျွန်တော်ထင်တယ်အဲ့ဒါကကျွန်တော်ထင်တယ်ဟိုဒီအစမှာကျွန်တော်အဲ့ဒါကဟိုညာအရင်ဖြစ်လာနိုင်တဲ့အနေထားမျိုးလာပေါ့အဲ့လိုမျိုးတော့ဟိုစဉ်းစားမိတယ်ပေါ့လေကျတော့ဒါကနှစ်ခုပေါ့ဒီနှစ်ခုကမတူတယ်ဆိုမှလည်းတစ်ခုနှစ်ခုချိတ်ဆက်နေတဲ့ပုံစံမျိုးဖြစ်တဲ့အခါကျတော့ဟိုဖရတမ်တော်လို့ပြောရင်တော့ကျွန်တော်ထင်တာကဟိုနည်းမှုရတော့ကြာကောင်းကြာနိုင်တယ်ဆိုမှလည်းဟိုအလင်းညာဖြစ်နိုင်တဲ့ဒီမနေ့ကတရားစာရှင်ပေါ်မှာပြောရတဲ့ဒီဒီဒုက္ခကြီးတက်လို့မျိုးခါတော့ကျွန်တော်ထင်တယ်ဟိုပေါ်လာနေတဲ့နေသားမျိုးရှိနေကြလားပေါ့အဲ့လိုမျိုးတော့တုံ့တမိပါတယ်ဖက်ဒရယ်တပ်မတော်ကိုဖွဲ့ဖို့အတွက်ဘလို့အခက်အခဲတွေရှိနေတာလဲဆိုတာနဲ့ပတ်သက်ပြီးတိုင်းသားခေါင်းဆောင်တယောက်ရဲ့ပြောပြချက်ကိုဆက်ပြီးနားထောင်ကြည့်ရအောင်ပါအဲ့ဒါတော့ကျွန်တော်တို့အတွေ့အကြုံရှိပါတယ်မြတ်တာကိုသာသနာဆောလို့တော့မရဘူးကျွန်တော်တို့2021ခုနှစ်နှစ်ဦးပိုင်းပေါ့ကျွန်တော်တို့ဖွဲ့ခဲ့တဲ့ညီညွတ်တော်တိုင်းသားလူမျိုးများဖက်ဒရယ်ခေါင်းဆောင်ကရှိပါတယ်အဲ့ဆက်ရကောင်စီဖွဲ့ပြီးတဲ့အချိန်မှာ2023မှာတော့ဖက်ဒရယ်ကောင်စီရဲ့နိုင်ငံရေးဥဆောင်မှုအောက်မှာဖက်ဒရယ်တပ်မတော်ဖွဲ့ရေးကိုကြာလောက်ပါဒီမှာကြာလည်းရေးကြပါဒါကြောင့်ဖက်ဒရယ်တပ်မတော်လို့ပြောရင်ဒီအတွေ့အကြုံမရှိတဲ့အရသားတွေအနေနဲ့ဆိုတော့ဖက်ဒရယ်တပ်မတော်ကိုပတ်သက်တပ်မတော်လို့လည်းမြင်ကြတယ်တပ်မတော်ရဲ့အထက်မှာနိုင်ငံရေးဥဆောင်ရမယ်ဖက်ဒရယ်ကောင်စီကိုသူ့ဘက်ကရရှိဖို့လေ။နိုင်ငံရေးဥဆောင်မှုမရှိတဲ့လက်နက်ကိုင်ကအင်တာကြောက်ရအောင်။နိုင်ငံရေးဥဆောင်မှုနိုင်ငံရေးခံယူချက်နိုင်ငံရေးသဘောတရားနားမလည်တဲ့လက်နက်ကိုင်ကအင်တာကြောက်ရအောင်။ဒါကြောင့်နိုင်ငံရေးဥဆောင်မှုရှိပေးနိုင်တဲ့ဒီသူ့အဖွဲ့နိုင်ငံရေးအင်အားစုတပေါင်းစုအဲ့ဒါမျိုးရှိတဲ့အခါကျမှအဲ့ဒီနိုင်ငံရေးအင်အားစုတပေါင်းစုဥဆောင်မှုအောက်မှာအမေပြေမှုအောက်မှာဖက်ဒရယ်တပ်မတော်ကအစုဖွဲ့လို့ရတယ်အလုံးလုံးလို့ရတယ်အဲ့ဒီသဘောပါအဲ့ဒါကြောင့်ကျွန်တော်တို့ဖက်ဒရယ်တပ်မတော်ကပြောရင်ဖက်ဒရယ်ကောင်စီကဘယ်မှာရှိကြလဲနော်ဖက်ဒရယ်အင်အားစုကဘယ်မှာရှိကြလဲအမေပြေမှာဘယ်သူလဲဆိုတော့နေကောင်ကဖြစ်လာတာဒါကြောင့်ကျွန်တော်တို့အဆင့်လိုက်ပေါ့ဗျာဖက်ဒရယ်ကောင်စီဖက်ဒရယ်နိုင်ငံရေးအင်အားစုပေါ်လာမှဖက်ဒရယ်တပ်မတော်ကသူ့ရဲ့အဆောင်မှုအောက်မှာရှိရမှာပေါ့အဲ့ဒီတိုင်းကျွန်တော်သွားတင်တယ်လို့ကျွန်တော်တွေ့ကြုံရှိခဲ့ပါတယ်ဖက်ဒရယ်ဖွဲ့စည်းပုံအခြေခံဥပဒေတရပေါ်လာပြီးဖက်ဒရယ်အစိုးရဖွဲ့ပြီးတဲ့နောက်မှာပဲအားလုံးမျှော်လင့်နေတဲ့ဖက်ဒရယ်တပ်မတော်ကိုဖွဲ့စည်းနိုင်မယ်လို့ဆိုသူကတော့ကရင်တိုင်းရင်းသားတော်လှန်ရေးခေါင်းဆောင်တဦးဖြစ်ပါတယ်ဖက်ဒရယ်ဖွဲ့စည်းပုံအခြေခံဥပဒေပေါ်လာမှုတွေပြပဆုံးလောက်ရမှာဖြစ်တဲ့
ဒီဖက်ဒရယ်ဖွဲ့စည်းပုံချေကံဥပဒေမပေါ်ခင်ကာလမှာကတော့မျိုးသားညီညွတ်ရေးဆိုတာ NUG အနေနဲ့ကတော့ဂျာကာလအစိုးရအနေနဲ့ပဲပြောရမှာဖြစ်ပါတယ်။အရှုပ်ရေးကအဲ့လိုမျိုးဆောင်ရွက်သွားမှာဖြစ်ပါတယ်။အဓိကကတော့ဒီဖက်ဒရယ်ဖွဲ့စည်းပုံချေကံဥပဒေပေါ်ပေါက်လာဖို့ပဲဖြစ်ပါတယ်။ဖက်ဒရယ်တမတော်နဲ့ပတ်သက်ရင်တော့လေစောကကကျွန်တော်ပြောတဲ့ဒီဖက်ဒရယ်ဖွဲ့စည်းပုံချေကံဥပဒေပေါ်မှာပဲမူတည်တယ်။ဖက်ဒရယ်ဖွဲ့စည်းပုံချေကံဥပဒေပေါ်လာပြီးသူဖက်ဒရယ်တမတော် institution ကအဲ့ဒီဖက်ဒရယ်ဖွဲ့စည်းပုံချေကံဥပဒေနဲ့ညီဖွဲ့စည်းတည်ဆောက်သွားမှာဖြစ်တယ်။ဘုဒ္ဓဘာသာတော်လောမှာတော်လှန်ရေးကာလဖြစ်တဲ့အတွက်ကြောင့်လက်ရှိရှိတာပြီးသားဖြစ်တဲ့တိုင်းသာလည်းနဲ့ကန်တော်လှန်ရေးအဖွဲ့ကြီးကလည်းပဲတတိယအန်ယူဂျီပေါ့နော်ဒီဒီအမျိုးသားညီညွတ်ရေးအစိုးရအနေနဲ့ကတော့ဒီလက်ရှိတိုက်ပွဲဝင်နေတဲ့တိုင်းသာလည်းနဲ့ကန်တော်လှန်ရေးအဖွဲ့ CD ကိုတော့ကျွန်တော်တို့ဒီထိထိရောက်ပံ့ပိုးအားကိုးကူညီဖို့ပဲလိုပါလိမ့်မယ်ဆက်အနာရှင်ရဲ့တပ်ဖွဲ့တွေကအကြမ်းဖက်မှုတွေကိုဥပဒေမဲ့နိုင်စင်ရက်ဆက်ဤမျိုးစုံလှုပ်ဆောင်နေတဲ့အတွက်လုံခြုံမှုမရှိတော့ဘဲကြီးလန့်စာစားနေရတဲ့ဘဝကနေပြည်သူတွေလွတ်မြောက်ဖို့ကာကွယ်ရေးနဲ့လုံခြုံရေးကိစ္စရပ်တွေကိုတိုင်းသားလက်နက်ကင်တော်လှန်ရေးအဖွဲ့စည်းတွေအပါအဝင်အဖွဲ့စည်းပေါင်းစုံနဲ့ဆွေးနွေးညှိနှိုင်းအကောင့်ထက်ပေါ်ဆောင်ရွက်နေတယ်လို့လဲဂျားကလာအမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ပြည်ထောင်စုဝန်ကြီးချုပ်ကပြောဆိုထားပါတယ်ခုချိန်ဟာဆက်အာဒါရှင်နဲ့၎င်းတို့ရဲ့လက်ပါစီများကနှီးမျိုးစုံနဲ့နေစဉ်ရက်ဆက်အကြမ်းဖက်မှုများကိုဥရိမဲ့ဆောင်ရွက်နေကြတဲ့အတွက်ပြည်သူများရဲ့အသက်အိုးအိမ်စီးဆိမ်များမှာလုံခြုံမှုမရှိတော့ဘဲကြီးလန့်ဆာဆာနေထိုင်ရတဲ့အနေအခြေအနေမျိုးဖြစ်နေပါတယ်ဒီလိုအခြေအနေဆိုးတွေကနေလုံမြောက်နိုင်စေဖို့ကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရအဖွဲ့အနေနဲ့ပြည်သူကာကွယ်ရေးနဲ့လုံခြုံရေးကိစ္စရပ်များတွေတိုင်းရင်းသားလက်နက်ကိုင်တော်လှန်ရေးအဖွဲ့အစည်းများပါဝင်အဖွဲ့အစည်းပေါင်းစုံနဲ့ဆွေးနွေးညှိနှိုင်းအကောင့်ထယ်ဖို့ဆောင်ရွက်နေပါတယ်။ဆရာနာရှင်များပြုတ်ကြပြီးနိုင်ငံ၏အုပ်ချုပ်ရေးရန်ရက်တွေကို CDN တွင်ပါဝင်လှုပ်ရှားခဲ့တဲ့ဝန်ထမ်းများကိုအခြေခံပြီးတည်ဆောက်သွားမှာဖြစ်ပါတယ်။ပြည်သူလူထုရဲ့အသက်အိုးအိမ်စီးဆင်းများကိုကာကွယ်ဆောက်ရှောက်ရန်ဂရုသစ္စာပြုထားတော်လဲဂရုသစ္စာပြုထားသည့်အတိုင်းလိုက်နာမှုမရှိဘဲပြည်သူများကိုတတ်ဖြတ်ညှင်းပန်းနှိမ့်ဆက်နေတဲ့ရဲတပ်ဖွဲ့နဲ့စစ်တပ်ကလည်းပြည်သူများပေါ်တိစ္ဆာရှိသည့်သူများဖြင့်အစားထိုးပြန်လည်ဖွဲ့စည်းတည်ဆောက်သွားမှာဖြစ်ပါတယ်ဆက်အနာရှင်အမြင့်ပြတ်ဖြတ်သိမ်းရေးနဲ့ဖက်ဒရယ်ဒီမိုကရေစီနိုင်ငံတည်ရဲ့ထူထောင်နိုင်ဖို့အတွက်တိုင်းသားပြည်သူအားလုံးနဲ့ဆက်လက်ပြီးလက်တွဲကြိုးပမ်းဆောင်ရွက်သွားမယ်လို့ဒုတိယသမ္မတဒူဝါလက်ရှိလာကကတိပြုပြောကြားထားပါတယ်ဂျာကာလာအတွက်ဖက်ဒရယ်ဒီမိုကရေစီပြည်နှင်းတွင်ချမှတ်တော့ဖက်ဒရယ်ဒီမိုကရေစီနိုင်ငံတည်တည်ထူထောင်ရေးဆိုင်ရာနိုင်ငံရေးလမ်းပြအမြေပုံစစ်ချက်အားလက်တွေ့အကောင့်ထေဖော်ဆောင်မိနိုင်ငံရေးခီးလမ်းမှာစံတန်းဦးမည်ဖြစ်သည်ဤဂျာကာလာအစိုးရဒီလေတိုက်ပွဲဝင်အစိုးရတက်တာဖြစ်သည်သူဖြစ်ပါ၍ဂျာကာလာအစိုးရ၏အဓိကနိုင်ငံရေးလုပ်ငန်းစနေရဖြစ်ပါသည်တစ်ဂျာကာလာအစိုးရ၏အစိုးရရန်တရားများအားပြည်သူလူထုများအတွေ့လက်တွေ့အမြင့်တွယ်နေရန်လှုပ်ဆောင်ရမည်နှစ်ဂျာကာလာအစိုးရအားနိုင်ငံတကာမှအသိမှတ်ပြုရန်လှုပ်ဆောင်ရမည်ထိုလုပ်ငန်းစဉ်နှစ်ရပ်ကိုအကောင့်ထေဖော်ဆောင်ရနေရန်ဖက်ဒရယ်တပ်မတော်တည်ထောင်ခြင်းတန်ခင်းတမန်ခင်းနီလာမျိုးစုံဖြင့်နိုင်ငံတကာအသိမှတ်ပြုမှုရရှိလောင်ဆောင်ရွက်ခြင်းစသည့်အရေးကြီးသောနိုင်ငံရေးကန္တများအားဆက်လက်ဆောင်ရွက်သွားရမည်ဖြစ်သည်လက်ရှိမြန်မာနိုင်ငံရဲ့အနေအထားအရဖက်ဒရယ်ဖွဲ့စည်းပုံအခြေခံဥပဒေမူကြမ်းနဲ့ဂျာကာလာဖွဲ့စည်းပုံအခြေခံဥပဒေမူကြမ်းရှိဖို့အရေးတကြီးလိုအပ်နေတယ်လို့ဒါကိုအမြန်ဆုံးအတည်ပြုကြေညာဖို့လည်းတိုက်တွန်းနေတာတွေရှိနေပါတယ်။အဲ့တော့ဟိုတပ်ပေါင်းစုတိစောက်တာနဲ့ဖွဲ့စည်းပုံအခြေခံဥပဒေအောက်ကနေပြီးတော့မှပေါ်ဆောင်တာနဲ့ဘာခြားနာလဲဆိုတော့အကြံပေးတင်ပြခြင်းဖြစ်ပါတယ်။အဲ့တော့ဒီနေ့ကာလမှာအလုံးစည်တဲ့အတိုင်းစီတင်လှူရှားမှုကြီးကမြန်မာစစ်တပ်ရဲ့စစ်ကောင်စီရဲ့အကြမ်းဖက်ပြုပွဲမှုကိုတောက်လျှောက်ခံလာပြီ။ဒီမှာဆိုကြတော့စကိုင်းတိုင်းကလေးကံကောပါညာအဲဒီပြည်ဘူးမျိုးဘက်မှာဆိုရင်လက်နက်ကန်ခုခံဒေါ်လာနဲ့အဆင့်ကိုရောက်နေကြပြီ။အဲလိုဖြစ်တဲ့အခါကျတော့ဒါဒီအားလုံးကိုလွှမ်းခြုံနိုင်မှုရဲ့အတွက်ကလူထုကလည်းတောင်းဆိုတာရှိတယ်။ခုခံစစ်စင်တန်းတွေအခွင့်အရေးလည်းအရင်ညမနာရှိတယ်ဖယ်ရယ်ပြည်အောင်စုတက်မလို့တဲ့ပေါ်လာရေးကအဓိကလမ်းကြောင်းဖြစ်တယ်ဆိုတော့အဲ့လိုပေါ်လာနိုင်မှုကြတော့နောက်ခံကခွဲစည်းဝင်ချင်အောင်ဖြစ်ရှိဖို့
federal ဖွဲ့စည်းပုံခြံဥပဒေဒုတိယမူကြမ်းကိုယာယီတည်ပြုနိုင်မှုလို့ရဲ့နောက်ဂျာကာလာဖွဲ့စည်းပုံခြံဥပဒေကိုလက်တော်မှာတည်ပြောက်ဖို့လို့ဒီနောက်ခံနေပြောမှာ federal ဖွဲ့စည်းပုံခြံဥပဒေကိုfederal ရုံးတက်မလို့ဖွဲ့စည်းနိုင်မှာဖြစ်ပါတယ်ဒီလိုအမြန်ဆုံးအတည်ပြုနိုင်မှသာဖက်ဒရယ်ဖွဲ့စည်းပုံအခြေခံဥပဒေအောက်ကနေဖက်ဒရယ်ပြည်ထောင်စုတက်မတော်ဆိုတာလဲပေါ်လာနိုင်မှာဖြစ်တယ်လို့ဆိုကြပါတယ်ရှင်။ဘုဆိုလည်းပဲ BBC ကအခုလိုဟိုဆိုဒီလမ်းကြောင်းတွေကိုမစနာတော့ပဲနဲ့ဒါတစ်ဖက်ကလည်းဟိုပွင့်လင်းပြောမှာဆိုရင် CIA page ကလည်းအတိုင်းအတာတစ်ခုရတော့ဖြစ်ရင်ဒီဖက်ဒရယ်ပြည်ထောင်စုဒီဆော်ကြီးလမ်းကြောင်းကိုတမိုးသဘောတရားအရပွင့်ပြီးလာရှိတယ်အဲ့တော့ဒီဘက်ကမစင်သာပဲနဲ့တပေါင်းစုဒီဆော်ရီလမ်းကြောင်းကိုသွားမယ်ဆိုတဲ့အခါကျတော့အရင်တုန်းကဒီတပေါင်းစုတွေကမရှင်းနိုင်ခဲ့တဲ့ပြဿနာတွေကိုဆက်အနေနဲ့သွားသတိရမိအဲ့ဒါပေါ့လဲဆိုတော့တပေါင်းစုအဖွဲ့ဝင်အဖွဲ့အစည်းတွေကြားထဲမှာဖွဲ့စည်းတည်ဆောက်မှုကပါတယ်ဆိုတဲ့အခါကျတော့အောက်ခြေကအဓိကဖြစ်တယ်ဆိုလိုချင်တာကအဖွဲ့ဝင်အဖွဲ့အစည်းတွေမှာအဓိကလုပ်ပိုင်ခွင့်ကရှိတယ်တပေါင်းစုကောင်းဆောင်တွေမှာတကယ်တော့လုပ်ပိုင်ခွင့်ကမရှိဘူးဆိုတော့တပေါင်းစုကောင်းဆောင်အချိန်မှရောက်နေပုဂ္ဂိုလ်တွေကအောက်ခြေတက်တွေတိုက်လှမ်းပြီးတော့အမင်းပြေးပြန်မှာမရှိဘူး။အောက်ခြေတက်တွေကမလိုက်နိုင်လည်းပဲတက်ရေးယူနိုင်မှာမရှိဘူး။အဲ့ခါကျတော့မှန်တဲ့ UNSC အောက်မှာဖက်ဒရယ်အာမေဖက်ဒရယ်တပ်မတော်ဖွဲ့စည်းကြိုးပမ်းခဲ့တော့ညာလည်းပဲဟိုလိုက်နာခြင်းတဲ့အခါလိုက်နာတယ်အမင်းနေပေါ့လေမလိုက်နာခြင်းတဲ့အခါမလိုက်နာဘူး။အဲ့ခါကျတော့ဘာဖြစ်လဲဆိုတဲ့အခါကျတော့ဒီဖက်ဒရယ်တပ်မတော်ကအားကောင်းတဲ့အချိန်ရောက်မလားပုံပေါ်မလားဘူးပြည်ပြင်းမလားဘူးအောင်မြင်တဲ့အချိန်မရောက်ဒါတခုဖြစ်တယ်နောက်တစ်ခုကပါလဲဆိုတော့ဒီဟောပေါ့အခွင့်အဖွဲ့ရှိတဲ့အချိန်ကြားမှာဖြစ်တဲ့ပြဿနာအဓိကအဖြစ်နေမီပြဿနာရှိတဲ့အခွန်ကောက်ပြဿနာရှိတဲ့စစ်သားစုဆောင်တဲ့ပြဿနာရှိတဲ့အဲ့ပြဿနာတွေကိုညှိနှိုင်းဖြေရှင်းလို့ရရင်ရမရရင်ပြန်တိုက်ရတာအဲ့ဒါနဲ့ပဲစစ်သူနဲ့ပေါ်မှာဆိုတန်နေရာလည်းနေရတယ်နေမီပြဿနာအခွန်ကောက်ပြဿနာစစ်သားစုဆောင်ရေးပြဿနာယူရှင်းကိုမရှင်းနိုင်ခဲ့ရဒါတရကကြီးပြောနေအများကြီးမဆုံးတော့အဲ့တော့ဒါကြောင့်မို့လို့ဒီဟိုဆိုလိုချင်တာအခု2022ခုနှစ်ဇန်နဝါရီ31ရက်နေ့အထိကာလမှာတော့ဖြစ်ရင်ဒါတပေါင်းစုဖွဲ့တိုက်တာကအကောင်းဆုံးနည်းလမ်းပဲဘာကြောင့်လဲဖွဲ့စည်းပုံအခြေခံဥပဒေကိုကျင့်သုံးဝင်ရနိုင်တဲ့အခြေအနေကိုမရှိခဲ့ဘူးဒါကြောင့်ဒီနည်းလမ်းကျင့်သုံးခဲ့တာကိုဆရာတို့ကလက်ခံနဲ့တမူးထားတယ်ဆိုတော့အခက်ခဲတွေကြားတဲ့ကနေဆက်ရနာရှိစနေကိုဖြစ်တဲ့နည်းနဲ့ဆက်တိုက်နေကြတယ်ဆက်တိုက်ခဲကြတယ်တပေါင်းစုဖွဲ့တိုက်ခဲကြတယ်ဒီတိုင်းသာကွန်စစ်စင်ရင်းနဲ့အဖွဲ့ကြီးတွေရဲ့ဇွဲလုံနာဝရီရဲ့တတိတွေကိုတန်မိုးထားတယ်ဆိုတော့အခုကအချိန်ပြောင်းသွားပြီနော်အချိန်ကြီးပြောင်းသွားပြီအခွင့်အလမ်းတွေပေါ်လာပြီအဲ့တော့အဲ့လိုပေါ်လာတဲ့အခါကျတော့တခါလဲဘာတန်းသွားနေလဲဆိုတော့ရင်းနှောဖြည့်ရှင်းလို့မရတဲ့ပြဿနာခုနပြောတဲ့ချင်းတော့ comment လို့ခေါ်တဲ့အမေစီစဉ်မှုမလုပ်နိုင်တဲ့ပြဿနာနောက်တခြားပြဿနာတွေအဲ့ဒါတွေကိုဖွဲ့စည်းပုံခြံဥပဒေအောက်ကနေရှင်းဖို့ပဲဖြစ်တယ်